你要嘛不就骗了。今天拜不老了就看慢记得超得超得拜拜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 嘟嘟，哎、欸，来吧，太好了。哈喽，就不要啊，嘟嘟路没标呢。啊，别扭，好不，嘟嘟嘛好不。那哪里标别扭？感谢我配合他吧嘞。哎。为啥嘛嘟嘟蛮对不对的？对娃娃的喏。我厉害了，那哪里标？哎罗，嘟嘟要不？ဒီကောင်ကျွန်တော်တို့နည်းနည်းလေးစကားထိုင်ပြောတာပြင်းလာနော်သူများတွေ့ရတယ်ပဲစားနေတာအခုကိုယ့်ကိုလှုပ်စားမယ်လှုပ်စားရင်လည်းရိုက်ကြတော်တော်ပင်မန်းမာနော်ဟာလားပင်မန်းမာပင်မန်းပင်မန်းပြီးပြီပေါ့ပင်မန်းလိုက်ပါအောင်ဟောလောက်ပါလားဟဲ့နင်အရိုးတွေမပြည့်နဲ့လေဟာဘာရေးချက်မှာကျက်ဘူးကျက်ဘူးနဲ့ပုံစံစင်းတော့ပုံစံစင်းတော့ပုံစံစင်းတော့တော်ပဲချမ်းတော့တယ်ယေးသောမေဟုတ်ကဲ့သောโอเคซ้อมต่อมั้ยล่ะจ้าเลยสาวยันทองอ่ะวายกันอ่ะยังเป็นมันเนี่ยเอาลูกดิลูกตาวายกาวเนี่ยวายกาวเนี่ยอยากจ้าดิไม่กาวโอเคไม่กาวน่ะอยากจ้าดิอยากจ้าดิไม่กาวซูชิไม่ซ่าหรอกซูชิกิซ่าผมไม่เตยล่ะเนี่ยအော်ရမ်းပင်မန်းနဲ့အလုပ်လေပင်မန်းနဲ့ပစုံလာခွာကြည့်တယ်အောင်နဲ့ပစုံ professional ကြကြခွာတတ်ဖို့ဆိုတာနင်းနေလာလာလေးချင်းတင်ကြထားတာဒါပြီးရင်ဒီအစိမ့်တော့အတွက်အမေတွေလောက်အောင်မယ်မဆယ်သူ့ဒီမှာကြက်သွန်နေတော့ခဲ့လောက်တာတည်လားဟာအလိုလိုလုပ်နေအဖြူယူမယ်အဖြူဒီမှာအဖြူလေးလည်းအများကြီးပဲခွာအဖြူယူမယ်ငပိယူမယ်မသိရှိရဲ့ဟွာနန်းနန်းမင်းလေးပါလားနန်းနန်းမင်းလည်းပါတယ် yes yes ဟွာလည်းပါတယ်ဒီနာလည်းပါတယ်ယူဒီစင်းလည်းပါတယ် okay နင်ကဘယ်လုံးနဲ့ဟင်းချက်လဲနင်ကလေးဆိုငယ်ရက်ချက်မှာပေါ့နော်ဟာကိုရန်တော့ဟာပထမအဦးဆုံးကိုကမှချက်ဖူးတဲ့ခင်ကပုံရည်ဒီနဲ့ပဲဟုတ်ဟာပါလေတနေ့နိုင်တိုင်းကွာငါဟာအဲ့ဒါချက်ယူလိုက်တာငါရမ်းကြိုက်သွားအဲ့ဒါငါအိမ်ရောက်တော့ကိုကကိုချန်ချက်ဒီပုံရည်ကြီးပဲဟုတ်ဘဲဥတွေကိုပုံရည်ကြီးထည့်ရပုံရည်ကြီးတွေကိုဘဲဥပဲထည့်မှာဘဲဥတွေကိုပုံရည်ကြီးထည့်လို့မရဟုတ်လေပုံရည်ကြီးကိုကျက်သွန်ဖြူစီတက်တယ်ကွာအင်းပြီးတော့အဲ့ဒါအဲ့ဒါကိုပုံရည်ကြီးစားလာမသိဘူးဘဲဥကြီးကတော့စားပါလေမှန်လေတဝဲတဝဲမှန်တယ်တဝဲမှာပုံရည်ကြီးကဘိတ်ဘက်ပါပါရမဟုတ်ဘူးစားဟုတ်လေတနိုင်ငံလုံးစားလာတော့ဟုတ်တယ်ဒါမဲ့ဟုတ်အဲ့ဘက်တွေကပအုံးကြီးဘာလို့အဲ့လိုမျိုးဘာကြီးလဲပအုံးကြီးပအုံးကြီးဟောငါတို့ဖိတ်ကြကြည့်ကြလို့ဘာလို့ဆိုလို့ရှိရင်ထဲထဲဟာလေပအုံးဟာဟောတော့အဲ့ဒါတူကငါတို့ကဒီမှာငါခုဒီမှာကြုံလို့ရှိရင်ဟောမအဲ့ဒါပအုံးကြီးချင်းလေးကွာဒီကတူကအဲ့လိုမျိုးတဝဲတနေ့ကအစားတော့နော်ဘိတ်မုတ်တီလားတဝဲမုတ်တီလားမသိဘူးအဲ့ဒါဆိုအဲ့လိုမျိုးချင်းချင်းလေးစားရတာငါနဲ့အဲ့ဒီပအုံးကြီးထဲလိုက်ဟင်းရင်လေးကချင်းချင်းလေးဖြစ်သွားအဲ့အုံးကြီးပါလားမဟုတ်ဘူးသူကတဏီဟာဒီလားအဲ့ဒါပုံးရေလို့ခေါ်တယ်တဏီတဏီတိတိအရှာလကရေးပဲတော့ဟုတ်တယ်သူလည်းရှာလကရေးနဲ့ပဲကြော်လာခဲ့ကြတယ်အဲ့ဒါပါလေပုံးရေဆိုပြီးတော့သူများတွေပြောပြောနာကြားလို့ Facebook မှာအဲ့လိုရောင်းတော့ပျော်ပျော်ဝယ်ပလိုက်တာဒီပြသူကသူရောင်းတာပုံးရေမဟုတ်ဘွာပလုတ်ကလေးလေးရောဝါပလုတ်ကမိုက်တယ်ဝါပလုတ်ကအဲ့ဒါငါတို့ဘိုးဘက်ကမှာကျွန်တော်တို့ဘိုးဘက်ချမ်းမှာနေတော့ဟာဆိုဝါပလုတ်လို့ကိုစူးစမ်းတယ်ဝါအပေါက်လေးဖောက်ထားတာသူအပေါက်လေးဖောက်ပြီးရေထည့်တာသူအမမက်ရေဝင်သွားတာကွာမိုးရေဝင်ပြီးတော့အဲ့လိုဂျယ်လီလေးလိုဖြစ်သွားအေးအေးဟုတ်တယ်ဂျယ်လီလေးဘာလို့မစားဘူးဒါမှဝါဖို့ပြီးတော့အများကြီးစားခဲ့ရနော်မင်းဒီတိုင်းဟိုကအလုံးမရှိမဲ့တူရှိတယ်အလုံးကမအားဘူးတောက်တော့လေးခွာလိုက်တောက်လေးသွားနေတာအလုံးအားပါကျောက်တော့လေးခွာလားကစုံရောက်လေးခြေလာအေးဟုတ်တယ်နီလောက်ကတစ်ခုကြီးကစုံရောက်ဘလို့ခြေရမှာလားဟဲ့ကစုံရောက်ဘာဘလို့ခြေရမှာလဲလေသူကြော်ပြီးတာစားတယ်လားအာမိဖို့ရန်တနာတာဟုတ်တယ်ငါ့ကိုလည်းသနာပါဘူး။သူချွေးတာတွေငါစား။သူချွေးတာတွေစားတာငါ့ကိုလည်းသနာပါဘူး။ဟုတ်။ချွေးနေရတယ်ကြည့်ကြည့်။တော်ရမှာလား။ကျွန်တော်ငငယ်တုန်းကလေ။ကျွန်တော်တယောက်တန်းရှိရအောင်။ဟာနင်ကကစုံယူကြီးပဲ။အယိုးလေးနဲ့လည်းလက်နဲ့စိတ်လေးနဲ့။ဟုတ်ပါဘူး။ဟုတ်တယ်။ဟုတ်တယ်လေ။လက်နဲ့စိတ်ကစုံယူရတယ်ကြော်စားရင်ကောင်းတယ်လေ။ဟာအေးတည့်ရလေ။ဒါမှမဟုတ်အယိုးကြီးတွေဖြစ်နေတာဒီမှာ။လက်နဲ့စိတ်လို့ရရင်ကြော်လို့ရတယ်။ဟုတ်လားငါပြောတာ။
စိတ်လို့မရရင်စိတ်လို့မရရင်ရင်နေပြီရင်နေမထဲတယ်နော်နေမဲစားအောင်ငယ်တော့တော့မားလိုက်နဲ့လုပ်ပေးရတယ်မိဘရဲ့မိဖို့ကြောင့်ဝိုင်းကူပေးရဲ့အကောင့်လေးတယောက်လားမမဘဝသမားဒီလိုစရတယ်ရတော့ဆိုးပါတယ်ဟာတောက်တယ်ဆိုးတယ်မင်းကြီးကအယူယူအယူရတော့မပါဘူးအယူရဟောတော့ပါ့မလားဟဲ့ဒီအယူရမဖြစ်နဲ့လေဟာတော့ပါ့အဲ့တော့ဖေးမလုံးမလေလေဦးလေဟာအယူရအရင်ချွေလိုက်မယ်လေဘာဖြစ်လို့လဲဟာသိဘူးလေရင်ပြစ်တော့မယ်ဘူးနှီးရုံကစိတ်မယုံဘူးခုနကြီးကိုနေပထမဆုံးချက်ကျွေးတဲ့ဟင်ကပါဟင်အဲသက်သက်ကြီးဘာမှလည်းမစားမင်းတို့ဟာအလိုမမမိရတော့ငါ့ကိုသူညာယူသေးတာပဲအဲ့တော့ရီးသားဘွားတော့ပြောကျွန်တော်အားတဲ့အစားတော့ဆိုပါကျွန်တော်လုံးဝဝါသနာမပါဘူးတဲ့ကျွန်တော်အစားတော့ဆိုလာလဲအစားအလိုပဲတင်တာမမဘူးတဲ့ငါအဲ့ဒါတကယ်ထင်လိုက်တာပြောငါရဲ့ပထမဆုံးအမှားရီးသားဘွားမှာသွားပြီးတော့ခမင်းဟင်းစီစဉ်ကိုပို့ပေးလိုက်နေတယ်သူ့ကိုချက်ပြီးတော့အဲ့ဒီကသူစားချင်တာတွေကတော့ပို့လာတော့တာပဲသွားတာပဲအမှငါရဲ့စမိုင်းနဲ့သုံးချက်ချက်တော့သူတို့ကဟင်းချက်ကောင်းတယ်လေသူကတကယ်ဟင်းချက်ကောင်းအဲ့တော့သူတို့ကျွေးရချက်ကျွေးရပဲစားနေရတော့မကောင်းမကောင်းလဲစားကောင်းလဲစားပဲဒီနေ့ကစကားမဆက်စီစဉ်လေးရဲ့ချက်ရင်ပြောမယ်စားရင်ပြောမယ်ပေါ့နော်ဟင်ဒီနေ့နဲ့မင်းသမီးကိုအင်တာဗျူးလုပ်ရအောင်ဆောဆောကတူတူနဲ့အမြင့်ခုန်တဲ့အကြောင်းလေးပြောနေအောင်မြင့်မြင့်နေရောအမြင့်ခုန်နိုင်လားဟောကျွန်တော်အမြင့်ကြောက်တယ်ဟုတ်လား CGI နဲ့ထည့်ပေးမယ်အမြင့်ရောခြေပွားတွေရာကျောလို့ဟွာတို့ပွဲစည်းလို့ဘာလို့တွားရလဲရဟတ်တွေပါကြီးတော့မစည်းဘူးအေးဟောပဲငါလည်းမှအရင်ကြောက်တာဒီနေ့လေးရရလေနော်ဘာလို့စည်းမှာလဲမလို့ဘူးလေအဲ့ငါကင်မရာချိန်ရေအကုန်လုံးတက်ဟောကင်မရာချိန်တော့ဟုတ်တာပေါ့အဲ့ရှင်ကြောက်တော့ချိန်လဲငါထင်းဝင်ရခိုင်အောင်လေမလို့ဘူးလေလို့ရဟတ်စည်းအခန်းနေပါထည့်ရိုက်စရာအမေရဟတ်စည်းရပျော်ဖို့ကောင်းတယ်နေမှမလေကျွန်တော်တို့ရဟတ်တို့โรลล่าโคสเตอร์တို့ဆင်းရတော့အရင်ပါးစပ်ပေါက်ပြရည်ထွက်တယ်။ဘာထွက်ထွက်မှလည်းမသိဘူးလေ။ချက်လို့လည်းမရအောင်အဲ့တော့โรลล่าโคสเตอร์ကြီးအမ်းဒီမသိတိတ်အောင်ကြောက်တယ်။ကြောက်ရတာယူတတ်တာဆိုတော့ဟုတ်ကဲ့။အိုးကိုစိတ်ကိုနှိမ့်ဆက်အားရတတ်တယ်လိုက်စီးရတတ်တယ်ရှိမိကိုဆိုအရင်စီးရငါလေးဆားကိုအတူတူဝဲတာဟာငါတော့ကိုသိတန်တယ်ငါတို့ကတော့ package ဝဲလိုက်ตาเนกูนายเนี่ยเออเนี่ยเหี่ยวป้ามาตั้วอยู่แล้วบ้ามาซ่าอย่างพี่เหรอเอาซวยหยุดไปนี่ร้านจุกซ่านะชุดเดมาဆိုရင်အကြိုက်ဆုံးဟင်းဘာစားလဲชุดเดมาเนี่ยအတော့မစားရနေအောင်ဘယ်ဟုတ်လဲငါအကြိုက်ဆုံးဟင်းရပေးဟုတ်တယ်တစ်ခေါက်ကျွန်တော်မင်္ဂလာဆောင်တော့နေလာမှာစင်သူသူ့ကိုဖိတ်လိုက်တယ်သူသူ့နဲ့ကိုနာကြီးနဲ့ကောင်း။ ôi. ရ။ဟာ။မိတော့လေ။ပြောလေ။ဆက်ပြောလေ။တငယ်ချင်း။တူတူနဲ့ကိုနာချင်းနဲ့ကိုဖိတ်လိုက်တာ။ပြီးလဲပြီးတော့တူတူကအသားဝင်အဲတော့အသားလုံးဝမစားဘူးနော်။အသားလုံးအောင်လည်းတော့တူဓာတ်ပေါက်တွေကျွေ။အသားပဲပြီးမစားဘူးလား။အဲ့လိုလည်းမစားဘူး။မစား။အဲ့တော့သူကရသပန်တက်တက်လို့စားတာ။အခုသာဖြစ်တော့မှပြင်းရင်လည်းစားစရာမရှိတော့လို့အသာအကောင်သေးလေးတွေပြန်စားရနော်ဒီလေးတောင်းမှမစားအခုချက်လေးချောင်းပါနှစ်ကောင်ဘူးနေသူတင်သမင်းဟေးဆိုလို့ဆိုတော့စားလို့ကောင်းတယ်ဒါပေမဲ့အခုသူတင်သမင်းကိုမမိပါဘူးဟမ်နားလိုက်လေးဇန်ဆိုင်တော့လေးမြန်မြန်လောက်လိုက်မယ်အဲ့မှာဝိုင်းနဲ့လိုက်တယ်ဟာ no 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 ဟုတ်ကဲ့အဲ့ဒါတော့ငါလည်းစုံမလို့ဟုတ်တယ်ဟုတ်တယ် yes yes ရနေချိုးရဘူးချိုးဆိုးတယ်ချိုးမဟုတ်ဒါနဲ့ကဒါရဲ့သူ့ရဲ့ဟိုပါပေါ့နော်တခုခုပါပါတာပါပါအောင်လက်ကလေးနဲ့မှတင်နာမှုတွေရှိဟုတ်တယ်ပြန်တော့လက်ကြီးနဲ့ရုပ်ဆိုးရလေဒီမှာနေတိကျကြတာမဟုတ်ဘူးကိုကြီးရလေဟောပြီးညီရနေအနုရင်မသိတော့ဘူးလေအရင်နေပါလားဟောညစ်ကြည့်ရလေလက်နှစ်ဖက်လေဒီဘက်ချစ်တယ်ဒီဘက်ဖြတ်တယ်ရလေဟောညလို့အဲ့ပြီးနေပြန်ထွေးထုတ်နေရမှာတော့အဲ့ဒါအညစ်နေပါလားဟုတ်ရပါတယ်တူတူအမငပိရှာနေရမတွေ့ဘူးငပိရှာဖိုင်ဘာများများစားတယ်ဒါလေးတာအဲ့ဒါလေးဟုတ်ကဲ့ဒီမှာလည်းရှိရဒီမှာလည်းသူတို့ဝယ်လာရဲ့ပါပါအဲ့ဒါတော့
မှာပါလေ大概要做人，要来留级的，太难搞啊！对不？哦，妹妹。假。马路两车在停。嗯。我怎么越走越近呢？不知道啊，妹妹。我阿爸嘞。啥国家？我错错的。我拿女标嘞，对女标嘞，我阿妹。我第二对标阿爸嘞。对嘞。女标阿妹，生生开两个嘞。生生开两个。女标阿妹，都难不难去演嘞嘛嘞？三年单价。哎，三年单价。三年单价你变不拉皮了。我那样对也干净嘛，搞 selfie 样的啷个的？啊，不急下回来吧，帮老板哦，不抽不急下回来呢。好啦，都来的，好的，都不急下回来么了吧都？啊，钱还没付啦呀？啊，够怕啦。嗯，买了都米。买了来八点的。可是那暖的啊，都米。他妈的，可是那暖的，一米加一米了，我还是啊。阿敦也老了啦，毛也老。阿敦也。哦，阿敦也。第六家没你嘛？喏。哎，你第六家哎，你。第六家么多。第六色，第六色。他说的只有不老贵啊，对的。阿龙的第五啊。对呢。阿龙的。他们活得都还拍一下，都老低级的。都低啥啦？固定要拿 original price， 哪里嘛？你都要养我呗？哎，那你的恐龙啊，没养来打嘛啦？叫不叫？叫。好的。啊？好的。喏 ，EV 哦，苏拉的哦哩。Yes。苏格拉的。你家的。但你有没有被我问呢？你把家的养啥的时候 ，idea 要了，上钱。喏，上钱。会变哪啦？哦，这个喏。阿如胡的班呀，叫的刘丽，班内阿对嘛，爸爸班里。比赛真的是比赛搞我的呢。嘟嘟，阿给他们压来干嘛嘞？三年阿在伢爸嘞，你晓得吗？不他妈总给他们压来个。哦，这不会呀？对的。他妈都不叫嘞。嘟嘟嘟嘟，我叫啦。哎，好嘞嘞，这都是水呀。啊，这都是那古毛的。啊。这古毛没有毛，这古毛跟真毛。这都是 3G 的嘛啦。啊。好嘞。这都是阳光的家里头没被褥。哎，干嘛？camera 挂了，挂古家具，古电脑古家具了，古家具好，都话变变来搞，刚好也变过的，别的都变变来搞嘛，这时间隔的越变喏。好的，那说你要了不会嘛？对，那不会嘛？看话题嘛？好的。好，你不要胡去装着，给你米杯喂了没？就不要再上网了喏。哎，你就哎，弟弟是哎你嘛，就拍到可里里呢，情侣间里里呢。给你米杯呀，那么。他们过完了，这就没拿没得米呀了，阿贝呀就没拿吧。贝呀就拿嘛，妈咪就让你减肥呢。减肥呢？所以一身龙啊了。哎，到一家去吃呗。这米呀多啊？嗯，有米在弄啊，这个还拿一些的嘛？米在比较哩，哦，你是领导哪里哦？哪里哦？哎，别的哩。嗯，哎，弄啊，哎，路发生呢，这个地方老看的啦。哎，路我讲嘞，水利到达嘞，水利公司啊，你得不生意吧？啊，哎，咱水利到钱，我不用路去。哈哈，有呀。罢了，哎嘞，我好不，没事，罢了就把马来罢了，不弄。我讲，俺做嘞，咱家弄菜啦，不生意啦，来去嘞，菜啦。菜啦，有啥芝麻哦？哈哈哈哈哈哈！哎，有啥芝麻哦？哎，俺这么好，不就啥都不就啥嘞？哎，芝麻豆干，妈咪，芝麻豆干嘞，妈嘞，都来了，罢了就。这里个人有头条吗？哎，老王，你也没得扫蚂蚁啊？对。喏。
ဒီကွာဒီမှာမသိဘူးငါအိတ်သက်တနာရတာအဲ့အဲ့တော့ငါနေသူကဖြစ်သေးရဆို gapian ပြေး လိုက်တာဆို ပါ ကျမ်းမာရေးတန်တမန်ကျမ်းမာရေးတန်တမန်ငါ့ကိုအဲ့ဒါပြန်သိမ်းလိုက်တာပြန်မသူတော့ဟိုကအဲ့လိုမျိုးဟိုဘောနော်ကျမ်းမာရေးတန်တမန်နဲ့ ကျမကြီးရဲ့ဖန်ကိုပြလာသူတို့ကဟုတ်ပါဘူးအဲ့တော့ဒီဆရာဝန်တွေဘက်ကရောနင်းဘက်မှာရက်တည်ရလို့ရှိတာနင်းတယောက်ထဲဟာနင်းပြရှောင်းဝင်ကိုတော့ငါဘက်ကဘာလို့ဆရာမကြီးရဲ့ဖန်ကိုပြလာသူတို့ကဟုတ်ပါဘူးအဲ့တော့ဒါဆောင်းကြီးတိုင်းလို့လည်းဆရာမပဲဆရာဝန်မပဲလေနော်ဆရာမကြီးရောကြောင့်အဲ့ဆရာဝန်ရတရားမဆွဲဘူးလားအဲ့လိုလူချောက်ပြုတ်ခိုင်းတယ်ဆိုတရားဆွဲရမှာလို့ကြံပြီးအခု
နော်စိတ်ထားကောင်းနဲ့ဆရာဝင်တော့မတွေ့ဘူးလားအမဆရာချင်းဘူးဆိုလို့ဘုရားဝင်စုံလေးလေးဆရာဝင်မှာ yes ငါဆရာငါဆရာမဟုတ်ငါဆရာလူနာတော့တော့ငါ၆လေးကျူလိုက်လေးကျူလိုက်ဆရာစီရောက်သွားလိုက်တယ်သူကရိုးကြော်တာရိုးကြော်ရိုးထုတ်ဘူးအဲ့ဒါကနေအဲ့ဒီပြဿနာဖြစ်တော့ဟာသူကလို့ငါဆောင်းမေးလို့မေးမေးဆေးမကူလို့じゃအဲ့ဟိုဆရာသွားအမှန်တိုင်းပြောရင်ရုပ်ရှင်နေပါရောကြည်လာမအောင်ဆက်သွားအချိန်မှာဆက်တယ်ဘရိုက်တာဖြစ်နေပြီလေသူကဆရာသွား regular ဖြစ်သွားတဲ့ဘုံအချိန်မှာငါတို့စိတ်စိတ်ကြောင့်ကြီးစိတ်တည်ကြီးကြော်ကြာကြီးဖြစ်သွားတာငါတို့ခလေးတို့ကြီးလည်းမနာလို့ဖြစ်တာကွာဘာလို့ဆိုသူ့မှာအဲ့လိုစာနဲ့ငါတို့ဆိုစာနဲ့ဆံမွေးပဲရှိတာသူ့မှာတခြားအဲ့လို activities နေတာဟိုကာရာတေ club ရှိတယ်သိလား chess club ရှိတယ်ရေကူးသင်းရှိတယ်အဲ့လိုစိတ်တင်မှာအဲ့လိုအများကြီးပဲကွာအဲ့လိုကြောင်းသားတွေကိုအဲ့လိုပိတ်နေတာကိုပုံတယ်လေလူငယ် life လေအဲ့တော့ဆရာတော်အများကြီးလာမှလာထောင်းအဲ့တော့ကြောင်းသားတွေဆရာတော်ကိုပပကြီးလို့ခေါ်တယ်ဒီတော့အဲ့တော့ပပကြီးဆိုချက်လို့ဆိုဖေးလို့ခံစားလို့ပပကြီးလို့ခေါ်ကြတယ်အဲ့တော့မှတန်းတူ live ကမိုက်ပါလေနော်အေးငါတို့တော့ဆိုလို့ကြတာချင်းဖမ်းခံရတယ်ဟုတ်တယ်ငါတို့ကျောင်းပင်းကနေကြာမှာဆရာကြီးဦးသန်းချုံခေတ်ကစားပြီးမိုက်လာတာကွာစီတစ်ကအဲ့လိုမျိုးလေးကနေကန်နေအောင်ထိုင်လို့မရပါဘူးခမစားရဲ့အချိန်မှာကန်နေထိုင်တယ်ကွာ7 B ကလည်းမမှတူ state school ရောက်နေပြီးတော့ဝိဆုံနေနင်တို့ကကန်ဆိုးတာပေါ့နင်တို့ကဝိဆုံမှာပေါ့ဟုတ်ကဲ့ငါတို့တော့ပထမတစ်နှစ်ကဝိဆရာမလို့ကြိုက်တာပဲသူကစီကျောင်းဆိုတူတူတော့ကွန်ပျူတာဆော်လေးဆိုလမ်းလာမိမြမကြက်တာအဲ့ဒါကဘယ်လိုပြီးတော့သူစေးကြောင်းကအများအားလို့မျိုးဝစားစင်ရင်မှုပါဟောပါဖြစ်တယ်မလားချက်မင်းတော့ဝယ်ရမှာပေါ့အဲ့စေးကမူသားတော့အရင်စစ်ဖြစ်တယ်ဒါပေမဲ့အဲ့ဒါလည်း make sense ဖြစ်ပါတယ်ဘာလို့လဲဆိုတော့သူကဟိုဟာကိုစေးုံသိရအောင်နော်သင်ုံသင်ရတယ်နောက်တော့ကတက္ကနာပါဆိုသင်ုံမှာကသူကတီတီ hospital လို့ဆိုလို့ရှိရင်မှတ်နေဟိုသင်ုံလာတက်တဲ့လူငါကိုသူကဟိုကျောင်းသားတွေကသွားဆန်းတယ်ဆန်းလာပါတယ်ဆန်းတက်တယ် examination လုပ်တယ်ဖြစ်စီမှုပဲအဲ့လိုမျိုးဆိုရင်ကိုကအာတမီးကတော့အဲစီတက်ကတူဖယ်ဘယ်လောက်ကတော့နော်ဖယ်ရရပါတော့တက်တဲ့ new power 1 2ပေါ့အဲ့ကြောင့်မို့အခုဒါဟိုသင်ခန်းစာအတွက်ဆန်းမှုပြပါတော့မှလည်းသွားပြောတော့အဲ့လိုမျိုးပြောရတယ်ဆိုတော့ကိုကလည်းနေဆောင်လေးပဲတော့ဒီမှာကိုကတော့ဒီမှာသမိုင်းလေးပို့မယ်ပြမင်းမုန်းလို့မယ်ယောက်ျားလေးဆိုလည်းကျဲအင်းမျိုးပါလို့ပေါ့နော်ဂျင်းစေပါရို့ပို့တာကိုဆရာကြီးအောင်ကြက်အဲ့ဒါလည်းတောင်သပင်းလေးပါလေအဲ့လိုအယောင်ကြီးသ
တော့ဒီလိုခေါင်းနေပါတယ်သူကကြာနေတော့အဲ့ဒါလည်းဟုတ်တော့ပါတယ်ဆိုတော့ဒီတိုင်းတော့မှဖေးုံတဲ့လို့ဒီမကောင်းလို့အဲ့လိုလာတယ်လာလို့ဖိနေတယ်လို့ဟိုကသွားဆန်းမှာသွားဦးမင်းမှာဆိုတော့လေသိလားဘလိုင်းရဲ့အဲ့လိုလုံးဝအပြင်းကဟော်ဒီမုန်တိုင်းနဲ့သွားပြီးတော့ဆန်းတယ်တော့ဟိုတင်းပါဘူးလားအမလို့ဆိုရင်တော့မတင်းပါဘူးခါခေါ်လိုက်လားအေးဟိုရလူကြီးရင်ညာတာဆိုအဲ့လိုဝန်စားတွေပါရောချက်ဟိုကြောင်တဲ့နေတူရမိကိုစီကအဲ့လိုပြင်မနော်ကျွန်တော်ကဘာမှမသိတိရထလိုက်မနော်ကျွန်တော်တော်ရေးတော်တရတိဟောကစုံရက်လေးဟောပြီးသွားရေးအေးပြင်ကြော်မယ်လေစားလိုက်မှတော့အာဂျမ်းမထားအောင်နော် yes ကျွန်နင်တို့ကမ်ပိန်းလေးနင်တို့အဲ့ခါလေးပြောလေကမ်ပိန်းလေးညလောလောဆယ်ရတော့ဒါမဲ့ဒီစီစဉ်ပြတဲ့အချိန်ကြရအောင်ပေါ့နော်ဒီစီစဉ်ပြတဲ့အချိန်ကြလို့ရှိရင်တော့နောက်ကြရင်လည်းနောက်ကြနိုင်မှာပါလာတော့မသိ7ရက်နေစကြနေကိုဘာပဲပါလဲဆိုတော့ကျွန်တော်တို့တူတူတို့ကိုလင်းတို့နိုဗန်တို့မက်ဆင်တော်မပါလိုက်ပဲတုန်းကအင်းတိုင်တော်မက်ဆင်ရဲ့ကိုတန်းကျော်လည်းမတွေ့လိုက်အင်းသူတို့အဖွဲ့ကအဲ့လိုဂီတာတစ်လုံးကိုလူပညာနဲ့တော်လာဆိုပြီးတော့ဂီတာမှာတွေ့တယ်ကိုကန်သိန်းဟောလုံနေရတော့တွေ့ရဟုတ်ဆိုတော့အဲ့ဒီဟာကအခုကိုမာဝီတို့ပါလို့လည်းပါတယ်လက်မှတ်စာ2000နဲ့ပြမဲပြန်ဖောက်ပေးမယ်ကင်းရင်ပြတော့နော်လိုအပ်တဲ့ကင်းရင်တွေကညီပင်ကလူတွေအားလုံးစီတော့မှာKNDF တော်တယ်အဖွဲ့တွေရောအော်ထောက်ဖို့တွေရောသူတို့အစဉ်ပြေလိုလလန်းနေတဲ့ဘက်ပေါ့နော်အခုဆိုဟိုနေ့ကသူပြတာသူတို့ပြင်နေမှာဟွာပီနက်စ်ဟွာလောက်ရှိတယ်ဟုတ်တယ်15ပေပီနက်စ်လောက်ရှိဘူးခရဝါကြီးဘုန်းခုချင်းတူနေအကြီးသူဘာလို့မှလဲဆိုဝေယံလေဒီလာသွားတယ်ဇွဲတို့ဝေယံတို့အဲ့ဒီသူတို့တွေကအဲ့မှာကလေးတွေကိုပြန်ပြီးတော့ zoom နဲ့ညဆိုသူတို့အကုန်လုံးကဘုန်းခုချင်းနဲ့ပါတယ်နေရာအဲ့တော့လေခါလေကြရင်ပြောနေတယ်လေလို့လင်းလာတာပဲရှိတာပေါ့အဲ့တော့တို့က zoom နဲ့ပြန်ပြီးတော့ကလေးကို educate ပြန်လုပ်ဖို့အတွက်ကိုအဲ့ဒီဘုန်းကိုကြီးတေချာတူပြီးတော့အဲမှာဟိုရိုက်ကူးပြီးပါ AI လောက်ကြဆိုတော့အဲ့ဒီဟာမျိုးရောတေချာလုံးနေအဲ့ဒီတော့ကိုလည်းအလူငွေထည့်ပေးအောင်အဲ့ဒါကိုရှိတယ်ဒီစီစဉ်ကြရခင်ပြောတယ်နောက်ကြရင်တော့အဲ့ချိန်ကြရင်အများကြီးပါတယ်အဓိက clip ဖို့ပါနော်ဟုတ်တယ်လူတွေလည်းမိမလာလဲကလစ်မိလာလဲကလစ်မိမလာဘလို့ကလစ်ဟုတ်တယ်ခဏတော့ဆမ်းရဲ့ရောင်းလူတွေကစာဖို့ကြပါရဲ့သူတို့ရသလားဟုတ်တယ်လောက်ပါတယ်တဲ့ invasion တော့လည်းမပါဘူးပေါ့နော် invasion ဟောလာရဲ့ပြုတ်ပြုတ်ကြီးထွက်လာနော်ကျန်ကြော်လေအဲ့လိုလူတွေကိုဘာပြောနေလဲဆိုဘာမှလည်းမပြောချင်တော့ဘာမှလည်းပြောလို့မရဘူးတဲ့လားဘာမှပြောချင်ဆိုရင်မရှိဘူးဘာမှပြောချင်မရှိတော့ရှိတော့ကြီးချင်တယ်သူတို့အဲ့လိုလူတွေကတကယ်တမ်းကျတော့အ ਨੇ ချင်းပဲရှိတာပါအကုန်လုံးကအခု19 20ခြာတိတ်တွေတော့မှအကုန်လုံးဟိုဟာလည်းရောက်ပုံ PDF ဖြစ်ပြီးတော့အဲ့ဘွဲကနော်လုံးဝဟိုဗာလဲ CCTV မျက်နှာ face recognize လုပ်ပြီးတော့ data လုံးဝ live လို့ရတဲ့ဟာနဲ့ scan ဖတ်ပြီးမှဝင်ရတာအဲ့ဒါကိုယ့်ရဲ့ information တွေကို privacy အကုန်လုံးအာသူတို့လက်ထဲရောက်သွားပြီ။ဟိုတိုင်းတော်ကြီးအောင်တော့သုံးနေရတယ်ခဏ email ပေါ်တော့။အဲ့ငါကျွန်တော်ထင်တယ်အဲ့တော့ရှောက်ရိုက်တာပဲနော်။ဒီကောင်တန်းတော့ညံမကောင်းဘူး။ပြီးတော့အဲ့ဒါဟိုမှာ what နဲ့ရွက်ပြောက်ရဲ့ပွဲနော်။အဲ့ဒါ what နဲ့ရွက်ပြောက်လောက်တာ။ what နဲ့ပြောက်တာဟို anyway ဟုတ်တယ်။မျိုးမကောင်း我那個叫我打嘟嘟擦錢嘛。比如擦沒。今天打路就哎我那月令轉進來了。好沒事。嘟。好。那我記哦我用低頭機。把沒有低頭了。我從來不對哦。哦上哦上。ငါ့ကိုအားလုံးကပြောတယ်ငါပါချက်ချက်ငရုပ်သီးချင်းပါတယ်တဲ့တူတူရဲ့အကြောင်းလေးဆက်စုခြင်းနာဟုတ်တယ်တွေ့ရင်ကပြက်တောင်းပြက်တောင်းလေးပဲပြောနေတာတောင်းလုံးကဟုံးမမဲလေးဆိုတဲ့စေတောင်းတော့တောင်းလို့ရလေးရဲ့သေယုံရဲ့လူနာရဲ့ပြီးရင်ရှောင်းလစ်တာရဲ့အရင်ကသူစေတောင်းတော့အကြောင်းလေးလို့ရှင်လေဘယ်မှာကြောက်တော့ဘူးရုပ်ရှင်မှာကြည့်တာဟုတ်လားသူလည်းသူ့ပဲဆိုင်အဲ့လိုရုပ်ရှင်ဆိုင်သူကြောက်ပြီးဘယ်မှာမတော့ကြောက်ပါပဲနေတာတော့ဟုတ်ပြီအိန္ဒိယဝါလာမှာမကြောက်ပြီအိန္ဒိယဘယ်ရုပ်ရှင်မှာကြည့်လဲအဲ့ဟောကွာသမရတို့ပါဘူးအင်းသမရရှိတယ်နောက်သူကလည်းအတန်းကြီးလာတော့ Tianjin Square ပေါ်လာအေးဟုတ်တယ် Tianjin Square တော့အဲ့ဒါပဲအေးပေါ့အဲ့လိုအတန်းနေပါလေနင်တို့ကမြို့ထဲမှာအဲ့လိုပျော်ပါနေစေငါတို့ကတင်းနေမှာ
เอ๋เนาะนี่บุกันตะญินมาตุ๊ตุ๊อ่ะตุ๊อ่ะตะญินดอได้อ่ะม้าสู่หม่อบีดิโอ้โหจ้างยอดเอ๋นักงานเนี่ยแม้ๆสิได้มาผ่องพี่ซี้อ่ะมีอะไรฉี่น่ะดิตุ๊ตุ๊อ่ะอเซ็งดีเลยนี่ๆนานๆเลยเนาะนี่ๆนานๆเลยป่ะตุ๊ตุ๊หิ้งเช่นนี่ตรงเกราตีอยู่ตะชิ้นสู่กันตะโบนี่มันไม่พูดลงถ่ายมึงโหดิน้องมันจะเนี่ยเอาเงี้ยๆสู่ไม่ย้ายดอกรู้ป่าวช่างตัวเดียวดอกช่างว้าพี่ตะชิ้นเจ้าပြောมาเลยซินะไล่ได้ไอ้เฉยมาโอ้ยตุ๊ตุ๊เกราตีด่าไปบ่เนาะทีนี้ซ้อมในไอ้เฉยมาตีกันแล้วไม่กลัวเลยเนี่ยไอ้เฉยจบมาจบมาเนี่ยทีเฉยมาซินะเฉยซีน่ะส่วนซ้ำลงมาจะพูดว่าอ่าใบแท้ๆแต่ตายแล้วใบแท้ๆเจตนผูนี่จริงเดี๋ยวอย่าเล่นยกดิหมอกสนุ่ยเดี๋ยวงะพี่นี่เนเน่แท้เลยงะยายแท้เลยซาลีเนเน่ไอ้อ้าลงหิ้งแช่จุยโบไม่เปี้ยไม่หีอยู่ส่วนดูฤตะแกชี้จุยตะแกเปียวอ๋อเนี่ยไอ้ลูกฤชี้โหลเราเจ็บแบบนี้ไอ้ลูกฤไม่ใช่เราเราอ่ะโซ่เนี่ยยูโดมาเราดูตัวเป็นบาลอ่ะดีแท้อ่ะไอ้เนี่ยเวเดียวเดี๋ยวดีแท้ไม่ใช่หรอนี่เบเดียวดีดีแท้มาจีแท้ไม่ใช่อ้าวจีแท้อู้แท้มาจีอ่ะจีใส่แม่ใส่ไปอืมโซดี้ดีกาลามาตุ๊ตุ๊ทีแชร์จุ๊ยนี่ดูตุ๊ตุ๊ทีแชร์โลဟုတ်တယ်มูกาหินแชร์โลมะนีลาหินแชร์โลงารู้ซาเนี่ยဟုတ်တယ်เนเน่มีเลยเดี๋ยวเราเมนูชิมปูก่อนเนาะဟုတ်တယ်เมนูนี้เลือกเสร็จแล้ววาธนาပါတယ်เมนูวาธนาပါเมนูล้วนเมนูงาล้วนนี่บีเมียนเจนแล้วเนาะล้วนนี่เมนูล้วนนี่ฮาซานี่ล่ะทําไม่ออกเหมือนกันตัวมาดิอืมว่ากูซ้ายเนาะก็เอาเลยแค่นี้เหรอกูเจ๊กูก็เนาะๆปี้ออกมาแม้สินเอาตะบวยถอดออกเลยล่ะถ้างาเนี่ยอจ้วงจินซองมียุบี้ใจหิ้นเลยยาแล้วมาตะคู่ป่าวตู้อำนาจไม่ทันมะอสนเซ็ตไม่ทันจ้าล่ะข้าไม่ทันกูอเซ็งส่วนไปทําไม่ทันตู้อ่ะตื่นเลยสายเลยไม่ซาวข้าไม่ทันกูไม่ทันตู้อ่ะเอออเซ็งอ่ะมาติอ่ะตู้ตู้อ่ะก้านเฉยจ่ายได้ลูกได้ๆเซ็งตู้อ่ะก้านเฉยจ่ายได้เออได้ตัวแล้วตัดหลุดเลยกระซวยจ่อซาบี้เปลี่ยนอ๋อเฮ้ยหอบเลยไอ้บะโจเล่นี่บ่าซ้าจิเลยไม่ใช่หรอกอ้าวว่าเราไม่ใช่แกอะกูตัวเราซ้าจิเลยกูมาซ้าลูกกองมันติดตาซ้าจิเซนเฉยดีเลยอ่ะเซนเนี่ยอ่ะซ้าซ้าดีอ่ะว่าแต่ตัวอ่ะไม่รู้ซ้อมเพชรไหลกันบ้าจังยิงเนี่ยอ่ะซ้าเท่เลยเท่เลยอ๋อยิงเนี่ยอะตาอะหลุตึ้งไม่ใจตัวอะผิดตัวได้เฉยมาไอ้โก้นั้นมาซ้าซ้ามาลูกอ่ะอะเมียอ่ะไอ้ตรงอ่ะซ้าเซนเนาะปีอย่างฉีไล่ไปแล้วมาอาหารไม่ใช่มาเนาะอ๋อเซนพี่มันเนี่ยตึ๊ดๆละซ่าอืมตึ๊ดๆซ่าหมดอ่ะตนเป็นคันนี่ปาเนี่ยก็ไม่อยากเนาะงาเลยถ้าด่ามามาปาได้นี่ดางะนินดูจอกกะเลโกไก่แน่ทําไมอัวก็ผิดไปไม่ตึ๊ดๆอ่ะอะมารู้ไอ้จ้ารอไอ้หลูမျိုးนี่อเมยอ่ะวินนันกว่าอภิยาแลวินนันไอ้หลูမျိုးตรุเปลี่ยนลามาทะเม็นซ่ารอซงๆซี้ๆเฉ็ดได้เฉยไม่ฉี่หรอกกว่าไอ้หลูอตาหินตะမျိုးโหเว้ฉะပြီးတော့တခါလေးကြာရင်အဲ့အသားနဲ့ထမင်းနဲ့ပဲစားလိုက်တာမျိုးပေါ့နော်အဲ့လိုအဖေကလည်းငါတို့ဘာမှစုံစုံအောင်မချက်နိုင်ဘူးအသားဟိုတာများများစားအသားများများစားဆိုအဲ့မှာအဖေကအသားကိုအဲ့လိုမျိုးဖြစ်သွားအဲ့ဒါကြောင့်အမတော်တော်ဘွားအဲ့တော့ဒါကမှမဟုတ်ဘူးနည်းနည်းစိတ်နေအများကြီးလောက်ရတယ်လို့စိတ်နေအများကြီးလောက်ရစိတ်သားဒီမှာဝယ်လာရုံနဲ့လေနော်စိတ်သားဆိုလည်းအဲ့လုံးဝကံကြီးရီစောင်းလည်းဘာမှမရှိတော့အဲ့တော့ဟိုအမွေးမချုပ်ခင်လည်းတွားထိုင်ဆောင်နေတယ်ဆက်မမဆားကျင်တော့လေငါအဆက်ကိုကြိုက်တယ်ငါအစိမ့်ကိုစားရည်လားမစားရည်လားငါတို့တူကြန့်သွားပြီတံမြာသေးတွေနဲ့တက်သူ့ကိုဟိုဟာလှုပ်လိုက်တာကြောက်အောင်လှုပ်လိုက်တာအဲတူတူစားတော့ရိုက်မယ်တူတူစားတော့ရိုက်မယ်မတန်းနေတာမတန်းနေတာပထမအဆုံးအစိမ့်အစိမ့်စားတာကိုနင်း record နဲ့ရထားတာနော်ဟုတ်အဲဇဘင်းကထောင်းအောင်ပဲကတ်တုံးစားရတယ် twin လို့သူ့ရဲ့ရတာလေးကဘယ်လိုပြောမလဲအမေငါ့ကိုပြီးကြော်ပါအများကြီးခဲ့ရလို့လုံးဝမရှိဘူးဟုတ်တယ်မရှိမထင်လားဟုတ်တယ်နည်းနည်းလေးပါထောင်းထည့်တာနည်းတော့ကြောက်အမကြောင်ရပြစ်ထည့်လေအထေးရတာရရမှာတဆုံးမပါပဲနေပဲစားလိုက်တာလေးတော့လိုက်တာလားအော်တရားလူတတိယလို့အစိမ့်တော့မာ
ကျောင်းတက်ချောင်းကျောင်းမြင်မြင်ထဲဖို့ပါပါလေဟုတ်တယ်ထဲမချပါထဲမချပါရောက်ချင်ပါမယ်ကျဘူးရဲ့ဟိုကစစင်းသားလိုက်တယ်ဒါပေမဲ့ထင်းလိုက်နှမျိုးလို့တောက်လိုက်တော့ဘူးကောင်းတယ်တောက်ဖို့တပြတ်ပါဘာမှမဟုတ်ဘာမှတော့ဖရောက်ပါတူတူကလည်းတူတူကရှိုင်းရှိုင်းမှမရှိုက်တာဒါလေးတောက်ကြည့်ပါတော့ဟုတ်ကဲ့ပါအယောအခုအိတ်ပြော်လားအိတ်အာပြော်ပါသူမအိတ်တာကြာပြီတူတူစစဟူဆိုတူတူဘယ်ချိန်တော့ဆပြီးတော့အိမ်ကထွက်လာFebruary ဒီလုံးတော့ခဏကြီးပြကြပြီးတော့ဖတ်ချရတယ်လေဖတ်မိလားငါတို့ဟွာသွားတယ်လေဟုတ်တော့ဟာလေအဝေးကငါလည်းရောင်းရောင်းဖြစ်ပြီးတော့တင်းမဟုတ်တင်းမတိုင်းရတင်းမတိုင်းရကွာငါတို့ CDM ဝန်ထမ်းတွေကိုသွားပြီးတော့ဝန်ထမ်းအိမ်ရမှာသွားပြီးတော့ဟုတ်တယ်ဟုတ်တယ်အိမ်ညာအိမ်ကြီးပေးဟွာတယ်အိမ်ကြီးပေးအိမ်ကအပြန်ပါပဲခုနကြီးဝန်ထမ်းဖတ်တာအဲ့တော့အိမ်ကစားနေတော့အိမ်ကရွှေ့ရတာဟုတ်တော့နင်တို့အရင်ထွက်ခုနကြီးက February ရက်ပါကားလေးထွက်ပြီးတော့ကြာကြီးကျွန်တော်အဲမှာနေရသေးတော့အောက်ကွာဒီအဲ့တော့ဆန်နိုင်ပြနေတာဆန်နိုင်ပြနေလို့ကျွန်တော်တွေတော့သွားတယ်လေငါတို့ဟိုနောက်နေ့ကျတော့တင်းကြီးနေပါသွားကြနေတယ်လေပူမာပူမာရောက်ပါတယ်နော်မရှိလို့ဟာမနီလာရောမနီလာတို့တို့အဲ့ရုပ်ရှင်စီယုံဘက်ဟွာလဲကိုမောင်ကျော်သွားတယ်ဒီစီယုံကဒီစီယုံကတော့မနော်ဒီစီယုံလိုက်သူသွားတယ်ကျွန်တော်တို့ကအစပိုင်းတော့လေကကိုနာကြီးကလို့ငါတို့ရှင်းမထွက်ကြဘူးနောက်ကွယ်ပဲပန်ပိုးကြမယ်ဆိုပြီးတော့စုံစုံလိုက်တာအဲ့ဒီကနေစပြီးတော့ online ဟောမှာကြောက်ရအောင်ရှင်းရအောင်ပါရှင်းမထွက်ကြအောင်နောက်ကွယ်သွားကြအောင်နောက်ကွယ်ကနေပဲဆိုပြီးတော့ဘယ်ဟောလဲလေတဲ့ဂုတ်ဘွားရှိရမီးပွိုင်းဟောလဲမစုလေစုလေအလေလေးလေးရောက်သွားကျွန်တော်ကားတော့မှထွက်ပြောတယ်နေလားမဟုတ်ဘူးအများကြီးဆိုတယ်အဲ့ဒါနောက်ကြာနော်တော်တော်တပတ်ဟိုလာဟွာလောက်ဒါဟာရက်ထွက်လာဟုတ်တယ်နော်ကိုတေသာထွက်ပြီးနောက်တည်းမှာထွက်ပြီးတော့နောက်ထွက်တာကျွန်တော်တို့ကကိုတေသာထွက်တာကြည့်ကျွန်တော်တို့လိုက်ထွက်ကြတာထွက်ကြပြီးတော့အစည်းရောနောက်မှထွက်စီးရောလူတွေအခုမှစံနေစီးရစားတွေပေးပနာပါတယ်ဆန်းဆန်းလေးမှနိုင်တော့ရင်အောက်ခြေဝင်တဲ့ကတော့ဒုက္ခရောက်ပါဘူး။ဟုတ်တယ်ဝင်တာရောက်တယ်။ crew တွေကျွန်တော်တို့ကလေ crew တွေပါတယ်ဟိုဘာမှမပြောပါဘူး။ရိုက်ကြလဲအလုပ်တွေပြန်လုပ်ကြလဲဘာမှမပြောလို့ပါ။အဲ့တော့ဒါတော့လုပ်ရမှာ။လုပ်ရမှာ။လုပ်လို့လည်းမရဘူး။ဘုရားလုပ်လုပ်တဲ့လူတွေကလုပ်ရမှာ။ဒါမှမဟုတ်ရိုင်းအလုပ်ဘာမှမပူပေါင်းဘူး။ဟုတ်တယ်။အဲ့ဘက်မှထုတ်လို့ရေးနေမရရင်တော့ဘာကောဟိုလုပ်တော့လုပ်တော့တကယ်ဒုက္ခရောက်တယ်ကွာ။ငါတို့ကိုဖက်မှာလေးရဒီဘာလဲဆန်ဆက်ဖွဲ့ကြီးရဲ့တွေ့ရတော့ကဟိုကိုလူရောကိုဖွဲ့နာသဖို့တဲ့ရဲ့ကိုဖွဲ့ရပါတော့မှာ။ဂျိုက်ဖွဲ့ဖွဲ့နိုင်နေမှာလဲပတ်လိုက်တာလေ။နောက်အမေများဖွဲ့လို့ပါလို့ဆိုလဲနော်အဲ့လိုသူဥမမတောင်းတဲ့ခါကျရင်တော့ဘူးမသီလမဆောင်နိုင်ဘူး။အော်တော့ကြံငင်းအလို့ရတယ်စီကောင်စီနဲ့မပူပေါင်းနဲ့ဆိုတော့လို့ဒါပြောရတာလေအခုထုတ်လို့ရအများစုအကုန်လုံးကလည်းနိုင်ငံထဲမှာကြံငင်းရောစီကောင်စီနဲ့မတီးပြဖို့ဆိုတာအရန်ခက်ခဲတယ်နောက်ဆုံးကအခုဆောင်နေရမှာပဲရေမီတာမီမီတာဖုန်းမီတာပေးနေရခြင်းဒါစီကောင်စီကိုထောက်ပံ့နေတာဖြစ်နေမှာပဲဟုတ်နိုင်ငံထဲကလူတွေကတော့ဒီဘက်ကိုမျှပြီးပေးဖို့ဆိုတာလေသူတို့အနေနဲ့စီးပွားရေးတဲ့ကြက်ကိုသူတို့အဲ့အကြောင်းနဲ့လှုပ်လိုက်တာလေဟုတ်ကဲ့ကိုလေးမှမှာတိရပါလေသူမင်းလူတပွဲကိုနော်ဟလာဟောက်သူမင်းလူတပွဲကိုချင်းမှာအမင်းစားလို့ရတော့မယ်အခုသူမင်းလူတပွဲကိုဟောင်းပြီးပါခုနကညတက်စီစင်းတော့ပတောင်းလားမသိဘူးအဲ့ဒီဒါတော့ပြေးတောင်းမီမတို့ရန်ကုန်မောင်းကစားတဲ့ OD က6500ရှူချက်အောင်ဈေးတက်သွားတယ်နော်ရှူချက်ကဘယ်လောက်တက်လဲရင်တော့ဘယ်လောက်တက်ဆုံးရှူချက်ဈေးတော့ကျောင်းပါဈေးရင်50နော်ဟုတ်တယ်50လေးငါတို့ဈေးကျောင်း6650ရှူချက်တော့ဟုတ်တယ်အခုရှူချက်ရှူချင်းတော့ဈေးတက်ပြီဆိုတော့နိုင်ငံရဲ့စီးပွားရေးအခြေအနေကတော့ဆိုးနေနေပါပြီ။ဟုတ်တယ်။အဲဒါတော့ဒါအောက်ခြေလမ်းသားတွေကတော့ဟုတ်တယ်။ဟုတ်တယ်။အခုဟိုနေ့ကဆိုဖြီးဝေးရရပါလေကြည့်ရ။တော်ဒုက္ခရောက်နေတာ။အဲ့ဒါမပြောနဲ့။ညီမအသိန်းတော်နီးပြတော်မတွေ့ဘူး။နီးပြကြုတ်တာ။ဟိုနေ့ကအင်တာဗျူးဖြေတော့နိုင်ငံရဲ့အဲ့လိုချွတ်ချုံကြနေရတဲ့အခြေခံစောက်အောင်မပြေဝခြင်းကြောင့်တိုင်းပြည်ရဲ့ဒီဗမာဘောလုံးလောကအဲ့ဒါကြောင့်ထိခိုက်နေတာပေါ့နော်ဒီချင်းကလည်းမပြေဘူးတိုင်းပြည်ကချွတ်ချုံကြနေပြီဘာတကယ်ဘာမှမရှိဘူးဆိုတာတော့မှသူတို့တော့ဟိုဆိုးရစီမှာလုံးလုံးနေပေါ့တော့မှမိသားစုတော့ပြောနေပြီသူကလည်းထုတ်ပြောတာလေအစည်းအဝေးကြီးမှာဒဲသာရှင်လင်းဝေးကြီးဒါပေမဲ့ဇုံမဲလုံးတော့လည်းအဆင်ပြေနေတယ်ပြောမှာပါအခု
ဒီရပိုင်းလေတက်လာလေမနေရလားမသိဘူးအဲ့လိုလိမ္မော်ရံဝှက်ထားတဲ့မျိုးသားတွေကထီတချောင်းနဲ့စောင့်နေရစွာလေတကယ်လားမဟုတ်ဘူးအဲ့ဒါတကယ်ဟုတ်တကယ်တော့ရှိတာလေရှိရတော့ရှိပါတယ်နော်သိတာဟုတ်တယ်ဒါပေမဲ့တကယ်လားအဲ့ဒါဟာတာအနေနဲ့မမြင်ရဘူးกว่าသိတာဟုတ်တယ်လုံးဝဟိုဘိုးချုပ်ပြောတဲ့ဖားနိုင်ငံဖြစ်နေခေါင်းရ Facebook ထဲမှာတွေ့အဲ့အမျိုးသားဘလို့ရှိသူ6ဘက်ရှိရမယ်တနာရီ2000မှ5000ရအောင်ဟာကြီးတယ်နည်းရမှာစကတ်တာလို့ဒီ export လား export တော့မဟုတ်ဘူးနော်မဆီညင်းနေရတယ်လိုက်ကြပါဦးမလှလှပပလေးကြောက်ကြိုက်နေတယ်လို့အရင်ကူတယ်ဟုတ်ဝက်ဒေးဒီမှာသိလိုက်ဆက်ရဒီမှာယူအောင်နေဦးလေပြီးပြီဒါနောက်ဆုံးမယ်哦，我可能就忙了，我替代了喏。OK。你昨天谁来的啦？昨天你忙了我。你第二天天啊，不是啊。不是啊，对不对？啊，不是啊，怎么了？我不是那种别人叫我的，不是啊。看那些到底是哪个叫我的？绝对的，还比一撇多呢。叫宣传部的。叫宣传部的里面多。咱米都要了。ဘာမှမခဲ့ရသေးဘူးသိချရတာဘာမှမကျင်ရသေးဘူးစက်သားပေးနေပါလားဒါတော့ဆိုကောင်းဟေးအဲ့ဒါတော့ဖားနေကြပါအဲ့တော့ကျမမှားလို့လေတူတူပြောနည်းနည်းလေးရအငံနည်းလက်မစေးတော့လားဟာခွာလေဟောမထရသေးဘူးနည်းနည်းငယ်တယ်ဟုတ်ဘူးလေနင်းဘူးတိရလာအောင်ပါလေအရသာအဲ့လိုအကုန်ထည့်ပြီးမှပြင်ရတယ်ဆရာရဲ့အဖေကလည်းရမ်းမပြီးခင်ဘောဒါနင်းဟောစက်သားလုံးသားတဲ့ဟာစက်သားလုံးသားမပြီးခင်အောင်မြင်းမြန်းမမြင်စေနဲ့မပြီးနဲ့ငန်းဟွာနဲ့ပါတယ်ငန်းပြားကြီးနဲ့ထည့်ထားတယ်စားလေးနဲ့ထည့်ထားတယ်ရသာအကုန်ထည့်ပြီးမှအကုန်လုံးလည်းလည်းမစေးဘူးဒီတစ်ခေါက်တော်နိုင်ရရတော့ဒီကျွန်တော်တို့ရုပ်ရှင်နဲ့ပတ်သက်ပြီးတော့ရတဲ့ fan နဲ့အင်ကန်ကိုတော့အားရဖို့ပေါ့နော်ဟုတ်တယ်ဟုတ်မပြီးသေးဘူးဟာရရောအခုတော့တဝေးဆိုတာအများကြီးဟုတ်တယ်တဝေးဆိုဟိုနေ့ကအိတ်ကိုကြောက်ရအိတ်ကိုဘယ်လောက်လဲကုလင်းပြောတယ်ကျွန်တော်အဲ့လိုဘတ်ဖန်နဲ့တန်းလဲမှုအဲ့လိုဆွဲတာဟိုနေ့ကဥစားကမှမနေ့ကကျွန်တော်ကမတက်ဖြစ်ဘူးပွဲတွေကသူတခြားကပြစ်တာတွေကသူကိုလင်းတော့နေတိုင်းတော့ကိုလင်းတော့တက်ကြအဲ့မှဆိုဥစားကပွဲဆိုလို့ရှိရင်သူပြောတယ်မြို့ရတယ်အဲ့ပြတဲ့နေရာကလူ200လောက်ပဲရှိရဂျပန်ရောပမာတွေရောအားလုံးက200လောက်ပဲရှိရအောင်အဲ့နေ့ကလူ800လာပွဲကိုအဲ့လိုတန်းလိုက်တခြားမြို့တွေကပါလာတာဟုတ်တော့တခြားမြို့တွေကလာကားရင်2နာရီ3နာရီကားစီးပြီးလာကြတယ်ရထားရင်လည်းလာပြီးတန်းလိုက်ပြီးပါဘာသူစပုတ်ပေးရပေးကြရကြောက်ကြတယ်အဲ့ဒါဒီတစ်ခေါက်ကအရန်ပါတယ်အဲ့လိုအင်တာနက်ဆိုတော့ရောက်ပြီးသားမြန်မာတွေအဲ့လိုတိုင်းရင်းသားတွေပေါ့နော်တိုင်းရင်းသားတွေကအရန်ကြီးလားမြန်မာတွေဆိုတော့အဲ့လိုချင်းစုမျိုးတွေပါတယ်အဲ့လိုတို့တွေအများကြီးနေရနော်ချင်းရလားAKဒီဒီဘယ်နဲ့40 40ခွန်လာလားဟုတ်လားဟမ်40ကျော်နော်ချင်းသူတို့တကဘာလုံးကရှိတဲ့ချင်းနေ community တွေကနေပြီးတော့စုလှုပ်လာချင်းတော်နိုင်ရင်ပြောကြည့်ကြည့်ရောဒီဒီဝါရောအများကြီးပဲပြန်မယ်နော်ဟုတ်တယ်ဒီဘာလုံးကတူပါနဲ့တူအဖွဲ့စည်းနေတော့အကုန်ပြန်ကိုနေရာကိုဒေတာကိုတော့ဘယ်တော့ဘယ်နိုင်ငံရောက်တော့အကုန်ပြန်လုပ်ပြီးသားအဲ့ဒါကြီးကမိုက်ဟုတ်ချင်းလေချင်းလျောက်ကိုပြင်းပချင်းပြင်းလीဆိုရင်ဒါလုံးဝကိုဆိုးမိုးထားနိုင်တဲ့နေရာကြီးအများကြီးရှိသွားဟုတ်တယ်ရုပ်ပေါ်လောက်ပဲဟိုကောင်ကြီးကဒီဟောဆိုလှမ်းပြရတဲ့နေရာရောက်နေကောင်းခင်ဒီတော့မလဲတော့ငါတို့စကားမဆက်သွားရရင်ဟုတ်လေနော်ကျွန်တော်စဉ်းစားစဉ်းစားတို့ကခေါ်ပါမယ်ဘွာစီတော့ပါမတင်သားကြီးတို့ပါတော့လေဟုတ်တယ်ဟုတ်တယ်ခေါ်တော့နေကျွန်တော်ကလေးရံကုန်ဝယ်မတင်သားကြီးရှိလို့တော့ကျွန်တော်သွားကျင်နေတခါတော့လေမမြန်ပါဘူးအဲပေါ်ရှင်နေရပဲတူတူရယ်သူဖြောက်ပြောမမလို့ရှာရမယုံကြည်စားရပြောလို့ရှာထူကြီးနေတယ်မြန်ပါကွန်စားလို့ကျွန်တော်ကအဆက်မစားဘူး။လုံးဝမငန်ဘူး။ပေါင်းရှင်နေရတယ်သူတို့။အဲ့ဒါသူ့ထက်တဲ့လို့ရတယ်။ဟုတ်ပါတယ်။ပြီးတော့မှသူ့ဟိုကဘူးဒီကထည့်ပြီးတော့မှ။ဘူးဒီမထည့်သေးဘူး။ချားနိုင်မှာဘူး။ဘူးဒီကအရေးလာမတော်နဲ့နော်။ဗမာကျက်လေး။နောက်တော့မှဘုံးဝဲသားတွေပဲမလုပ်ဘူး။
အဲ့လိုတော်လည်းရေးကြည့်မှာအောင်မင်းပြလင်းတော့ကဘုန်းနေဝယ်ထားတဲ့သူကသူ surprise မလုပ်နဲ့သူအရင်ဝမ်းတာမနေတဲ့ဟုတ်ဆိုလို့မြေခွက်တွေပိုင်အောင်ပဲမက်ဆင်ဝယ်ပြီးသားဆိုပြီးတော့ကဘာမျိုးငါတို့ပိုင်တယ်စကစပဲမပိုင်ဘူးမြန်မာတနိုင်ငံလုံးငါတို့ပိုင်တယ်ဟုတ်တယ်နော်ငါတို့ကြိုက်တဲ့နေရာနေလို့ရဟုတ်တယ်ဒီလိုမင်းအောင်လည်းအာနာပေးနေတယ်သူအဲ့တနိုင်ငံလေးပဲကွက်ပြီးတော့သူအင်္ဂလိပ်တော့မဟုတ်ဘူးအဲ့နေရာလေးပဲသူနေရတာပြင်လဲတော့ဟုတ်တယ်ကိုကိုကမတွေ့ဘူးနော်ဟုတ်တယ်တနိုင်ငံလုံးကပြည်သူတွေအားလုံးကနိုင်ငံရသွားလဲရဟုတ်သွားဒီသွားချက်သွားဒီပဲနားပါဘာလို့လဲပေါ့နော်ကျွန်တော်အမှတ်ရအဲ့အာနာသိနေနေတော့အဲ့နေရာကျွန်တော်ကမနက်ခွန်နိုင်ကျွန်တော်တကယ်မိမရတလပဲရှိသေးတယ်အေးဟုတ်တယ်သူကတိလားအဲ့ဖတ်တင်သွားတာတော်တော်ရင်းမတိုင်မိမရဆိုအေးစိအိတ်နေတာအဲ့အခန်းလေးပါလို့ရှိတယ်တော်တော်ရင်းမှာဖတ်တင်တာရှိပါရဲ့မဟဲ့ညီမရဲ့ဖတ်မရဲ့တော်တော်ရင်းမှာဖတ်တင်သွားတော်တော်ရင်းမှာဖတ်တင်သွားတော်တော်ရင်းမှာဖတ်တင်သွားတယ်တမျိုးပေါ့အဲ့တော့ခွန်နာယီကိုခွန်ဝ6ခွဲယူမိကွာလာနိုးဟဲ့အောင်းနဲ့ထထဘာဖြစ်ရလဲဖွားယူဖမ်းသွားเซฟไว้เลยฮะเบรอมโซมีโกเวอะยินโนเรเนาะถูกเลยเมนคลีโอตัวเล็กๆชื่อครับแชนเนลโซจาวยินวนาเราจรเอ้ยนี่ล่ะมีโกเมียนโนเนต้าตุแกราเฉยๆคาๆมีโกเมียนโนกองเล่นเมียนอ๋อฮะตัวจรพ่อเฉยแกราว่าเอ็งอยู่บ่ว่ามีโกเนี่ยโหลเจ๊จาไปปี้ๆๆๆแล้วโหลเอ็งโหบลูบอกเลยหว่าเราก็ฉิบาเลยล่ะปี้โหลปี้30 40เราผิดตัวအဲ့တော့ကျွန်တော်အဲ့အဲ့ဆီမှာနော်ဟာငါဖုန်းမပါလာဘူးမိကဆောင်းနေရှုပ်ပြီးအိမ်နဲ့ပြောင်းသွားအိမ်နဲ့ပြောင်းသွားပြီးတော့အေးဖုန်းယူလာပြီးတော့သူအမှတတိယလမ်းရောက်မှာဟဲ့လို့အိမ်မှာကျွန်တော်အဲ့အဲ့ကမ်းမှာပြောသွားပါလဲဂျုံမတဲ့နဲ့ယုံထွက်တဲ့ပိုစတာကြီးကတ်တာအဲ့ဒါကတော့ဖြုတ်လာဆောင်းမြန်ဘောဟာတေးကြီးကမြှို့သွားပြီသူညံကောင်းလားသင်ကန်ကောင်းပါလေဟုတ်တယ်လေတော်လိုင်းကလာမိကိုရှိကိုဘာပဲပြောနေလို့နှစ်ယောက်အဲ့လိုမျိုးလေးပြီးတော့ကြောင်ရောင်းကပုံလုံးကလည်းအဲ့လိုပဲကြောင်ရောင်းကအိမ်လေးခုကအဲ့လိုပေါ့ပုံနေရသေးတယ်ကျွန်တော်ဘယ်မှာနေနေမထွက်ရဘူးအဲ့ခန့်အဲ့လိုဟိုဟာပေါ့ဒီဒီတော့ပဲရှိတယ်အဲ့မှာသူကစတူလောက်တာလေအင်းကြီးအထုပ်လေးရောင်းမဲ့ဟာလေဒီလိုလူသွားတဲ့လမ်းလေးပဲရှိတယ်ပြအိမ်မဲ့နေရာလည်းမရှိအဲ့ကြောင့်ဝတ်ထုပ်လေးဖယ်ယူအိမ်တဲ့နေရာလေးပဲရှိတယ်အဲ့ထဲမှာတလားကျော်နှစ်လားလောက်အဲ့လိုလုံးဝအဲ့အဲ့တိုင်းနေအိမ်နာလဲလို့အိမ်နာသွားရင်လည်းကျင်းကျင်းလေးလန်းလေရအဲ့လိုနေရတော့မိကိုလည်းလိုဟင်းတွေထွက်ဝဲအကုန်လုံးတော့ထွက်လို့မရဘူးလေကြောင်ရောင်းကအဲ့တုန်းကကြောင်ရောင်းကတော်တော်ကြီးအဲ့လိုအဲ့ဒီလမ်းကြီးအကုန်လုံးပိတ်ထားတာသူကဟုတ်ပါလေပိတ်ထားနိုင်တော့ကလေပိတ်ထားနိုင်တော့ဂိတ်တွေနဲ့လေအဲ့တုန်းကအဲ့လိုတော့အကုန်လုံးသူကလာပြီဆိုလဲអော်ရအဲ့ရင်ပဲလာလာပြီပါညာပါအေးအဲ့လိုဝင်ညာရှိတော့ရှောင်းညာပေါ့နော်အဲ့လိုអော်ရလို့လည်းရှိတယ်ညာဆိုရင်လည်းပျော်စရာကြီးไอ้วันนี้โนตะกงเงินทั้งหมดเลยเอาเลยต่ายมีเออไอ้เนี่ยนี่ต่ายแล้วน้องเนี่ยไล่สู่ยาอกโนโหลดิไอ้เราตัวเรายังอาจารย์คือตัวเนี่ยว่าไอ้ชิมาลงว่านี่คุณนายอีประธานป่าไปแล้วไปตัวซีเรียสซีไล่ชาเลยชิมาตัวอเปยนี่บงว่ะตัวว่ายากกว่าแท้ฟังเลยอ่ะตัวเนี่ยก้าวนะตัวป้องเนี่ยจอมยาวเนี่ยไอ้มาเนเน่ผิดมาแล้วถั่วขันนี้มาป้องไม่ได้อ่ะดิဖုန်းကြီးကိုစပွဲပေါ်တင်ထားတာအဲ့လိုဒီလိုနေရာမှာငါဖက်နဲ့စီးနေတဲ့အချိန်မှာသူကလေဖုန်းဖုန်းနဲ့ငါ့ကိုအဲ့လိုပြောတာကိုမောင်ပြောအဲ့ဒါနဲ့ငါဖုန်းအဲ့လိုကောက်ယူပြီးတော့အဲ့လိုသူ့အပြင်ကတော့ခတ်ပြီးတော့ဘေးလေကနေဆင်းလာငါဘေးလေကဆင်းလိုက်တာမှန်သွားတယ်ငါသာကိုရှိရဲ့အလွာတက်တဲ့ဆင်းငါ့ကိုပါဖမ်းမှာသူကလေကဘသူဆင်းလာလဲအကုန်ဆောင်းကြည့်ပြီးတော့မှလူကုံကတော့မှလေကကိုလော့ချပြီးတဖက်တတ်သွားငါအထွက်အဲ့တော့ဘုံတော်ကြောတော့ကြာတော့ဘလို့ဖြစ်ပြီးကြမ်းနေတာသူကနေခဲ့တာဒီပေါ့ဒီပေါ့သူထွက်လာရင်သူကတော့အကုန်လုံးပါသွားမှာသူထွက်လာရင်ငါနဲ့လိုက်လာရင်နေပြမှာနှစ်ယောက်လုံးပေါ့ဘာမှမရှိတော့နှစ်ယောက်လုံးပေါ့ဒီပေါ့တိလာအဲ့လိုမျိုးဟုတ်ဟိုအဲ့လိုအချိန်မှလေတော်လန်ရေးကတင်ပေးတာလေတိလာတွက်တယ်ကွာဒီကငါတို့ဘာလုပ်ရမလဲဆိုတော့မှန်မှန်ကန်ကန်ဆုံးဖြတ်နိုင်တဲ့လူတွေပဲဒီနေ့ဒီနေရာဒီချိန်မှာအားလုံးဆုံးတာဟုတ်တယ်အကုန်လုံးဒီမှာရှိတဲ့လူတွေအားလုံးကတကယ်ဒေါ်လာရေးအတွက်အလုံးလုံးခဲ့တဲ့လူတွေကြီးပဲတကယ်ပြောတာအိမ်ပြန်လို့မရတော့ပါဘူးဆိုမှဟာစဉ်းစားကြည့်ပါဟုတ်တယ်နော်အခုလိုမျိုးရန်ကုန်မှာစိတ်ပေါ်မှာအေးစိတ်ရှိုးပွဲတက်ဆိုပြီးတော့ဆရာကြီးများလုံနေနိုင်တော့တည်ရမှာဆရာကြီးများပေါ့အဲ့သူတို့ကလေလေအဲ့လိုဒီအခြေအနေအနေသားလေးကိုပြတ်သွားမှာစိုးရတယ်နေအဲ့လိုမင်းသမီးတွေကလည်းမင်းသမီးဆက်ဖြစ်ခြင်းနဲ့မင်းသားရယ်မင်းသားဆက်ဖြစ်ခြင်းအဆိုးရယ်အဆိုးရယ်ဆက်ဖြစ်ခြင်းအရှိတရားကိုလက်မခံကြဘူးပြော
းတာတော့စိတ်မကောင်းသိတာအဲ့ဒါဘာလဲဆိုလို့ငတ်မှတခုကြောက်တာလို့ပဲငါပြောကြဟုတ်လေငတ်မှကြောက်တာတော့ငါပြောရလို့ပဲကျွန်တော်ကရှက်တကယ်ဟုတ်တယ်អော်ရာវិបွားទីလားဟုတ်တယ်ငါလည်းဒီကအဲ့ဒါကောင်းလေဆိုအဲ့ဒါပဲလေနော်ငါတို့ကိုရီးယားလိုက်ပြီး personal လုပ်တယ်လေစီရင်ပါပါဝင်ပြပါပါဟုတ်တယ်ပြောရင်အတောင်းခံတာတဲ့စီရင်ဝင်တဲ့နေရာအများကြီးနေတယ်ဒီကအဲ့ဒါကိုကိုရီးယားစီရင်လေးရောဆက်စီရင်လုပ်လိုက်တော့ငါတို့ပြန်ပြီးပြန်ထားရအောင်ပဲဆိုအဲ့လိုကြီးပြန်ရပါလိမ့်ကိုခုခုကိုဖွင့်မလို့တာလေဒီကအဲ့ဒါလိုအဲ့စကားကိုပြောရမှုတဲ့စကားတစ်ခုအစားလေးကအဆုံးထိပါမယ်လို့တတိပေးသားပြီးဆိုတော့အဲ့ဒါကြီးကိုအဲ့ဒါကြီးကိုဖြတ်လိုက်ကိုအမလေးအဲ့ရုံနဲ့ကလေအဲ့လိုမီဒီယာတွေမှာတက်လာရင်ကဟိုတူတူရုပ်ပုံတွေပါပါတယ်လေ Facebook မှာအဲ့လိုမီဒီယာတွေမှာတက်လာရင်လေတူတူမျက်နှာကလေအမြဲတမ်းလေလုံးဝဟိုဘောနော် serious ပေါ့ကွာတိတာသူအမြဲတမ်းစဉ်းစားနေအဲ့တပိတ်မှာလေအဲ့လိုပုံတွေငါအဲ့မှာတွေကအဆုံးထိပါမယ်လူဆိုတော့အဲ့မှာတွေကအမတိလိုက်တယ်ဒါတူတူနဲ့ဒီနေ့ကြုံလို့ပြောတာဒါတူတူကဟောဖြစ်လို့တူတူသက်ဆိုတဲ့လူတွေကြီးတည်တယ်အဲ့လိုတချို့သူငိုပြီးတော့လေအဲ့တော့ပြောပြအောင်ပြောပြအောင်အဲ့တော့ဆိုသူ့မဲ့ရပါလဲပြောဟာတန်ယုံရှိပါလားမသိဘူးဘယ်ကန်တန်ယုံရှိပါဘယ်ကန်တန်ယုံရှိပါကလုံနေတယ်မင်းမီးရယ်ပေါ့နော်မင်းမီးရယ်ဆိုတော့ဒီလောကကြီးလောမင်းမီးရယ်ပေါ့မင်းမီးရယ်မင်းမီးရယ်အာစချားပိုင်းမှာပြောတူတူပါအောင်ပြောတော့တူတူလို့ရှိရင်ကျွန်တော်တို့အရန်ခင်လာတာတကယ်ကမ်းမစီရောအပြင်မှာရောပါအောင်ငါတို့တော်တော်ခင်ဆိုတော့ကျွန်တော်တို့ဆိုးလို့ငုံပြီးတော့အော်မေးရကြာပြီလမ်းကြီးချင်းရတော့ဒါတိကိစ္စာတိမှန်နဲ့ပြကြပြီတော့အခုလည်းကြာအောင်ပါဘူးကြီးနေတာဘယ်သူနဲ့ယူသွားကြီးအော်ဟောတိပြာတကယ်တချို့ကောင်တွေရှိသေးတယ်အမဟွာတို့ဟိုထူအောင်ဆိုရဲកောင်ပါလာသေးတယ်ရောက်လာပြီးတော့အဲ့လိုကားကောင်းမင်းမှာဆက်ပြီးတော့ဝေဘောထူအောင်လားဟုတ်တယ်ဆန္ဒပြောင်းဆန္ဒပြောင်းဟာတော်လည်းမလို့ရဲ့အဲ့လိုပဲခေါ်มาလေဆန္ဒပြောင်းဆန္ဒပြောင်းမယ်ဆိုအမကျွန်တော်တို့ကတပတ်နှစ်ပတ်လောက်ရှိပြီနော်ငါတပတ်လောက်ရှိပြီနော်ဆက်နေရကိုဝါလို့နေနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုဟန်သားမျိုးနဲ့ကမာယုတ်ကကိုဟန်သားတောက်ချောက်ကျွန်တော်နောက်မှာတောက်ချောက်ပါတယ် record อยู่อ่ะကာကောင်းရင်တော့ तू อ่ะထိတ်ဆုံးဖက်ခါကျွန်တော်တို့ဒေတာရဲ့အကုန်ပါအောင်သူဖက်ခါရေဆိုတာကျွန်တော်အဲလုံးက तू ပို့တာနော်သူ့ပြောင်းခိုင်းနေအကုန်တော့အကိုမပို့နဲ့ तू ရရနေဒီကောင်းရင်အလောက်မလုပ်ရဲဘူးလို့သူကဖြစ်သွားတော့ဟိုကဒေတာရဲ့ပါအောင်အဲတော့အဲ့ကိုပဲကောင်းကောင်းမှလာပြီးဆန္ဒပြမှာအမအမေရိကန်တိုင်းအောင်မှဖြစ်တယ်ကွာအဲသွားမယ်လေးပါလေးနဲ့ဟာဆန္ဒပြပါမတူဘူးကွာတကယ်ကြောက်တယ်သိတာပါရဲ့ဘူးဆိုပဲဒီငါတို့ပဲချန်ခဲ့တာဟာတို့မှငါတို့ပဲရှိဟုတ်တယ်ဆုံးရတော့မစနိုက်ပါပြင်မယ်ဆိုတော့ကောင်းတယ်အမေရိကရောက်ပါပြီပြန်ပါတော့မကြတော့ဒေါ်အလီစစ်မှုထမ်းပါမိဟုတ်တယ်တတိယနေ့ဒီရပြီးတော့နောက်ပြီးတော့ဟိုတက်အခုဗီဒီယိုတခုတက်နေရလေရေးကြည့်ပြီးညီနာပေါင်းလို့ကျွန်တော်တကယ်အကောင်ကတော့ပြမယ်ရအဲ့တော့အဲ့လိုသူတို့ခေါ်ကြရပါတော့နော်ကိုလာကြပါဆိုအဲ့ဘက်ကခေါ်တော့ကျွန်တော်တို့အဲ့လိုဒီအဲ့ဘက်လည်းမသွားဘူးဒီဘက်ကကိုစကေဂျူးနေကိုနော်ဘာလို့ဒီမှာပဲဟုတ်တယ်မနီနာတင်းနေသွားကြတယ်ကိုဟွာတို့ရလည်းအဲ့လိုသူတို့မှပလန်နေရှိရကွာဘယ်ဟိုသွားမယ်ဘာလုပ်ကြမယ်ဘာမှတရားဟောမယ်ဘာမှဟိုလုပ်မယ်စူးလို့ပဲနေတော့အဲ့တိုင်းကတော့လုံးပဲမသွားပြစ်တာလဲပါအကန့်ကောင်းတယ်သွားပြစ်ကွာသူတို့ပူဆိုးမှာဒီလိုလားသူတို့ပို့စက်ကဘာအဲ့လားဒီအခုဒီလိုမျိုးပြန်ပြောဖြစ်တဲ့အချိန်မှာပေါ့နော်စကားမဆက်ပေါ့နော်တော်လိုင်းရေးကိုဘလို့ performance တစ်ခုနေနဲ့လောက်တယ်ဟုတ်တယ်သူတို့ကစကားတော့ဆက်ချစ်တော့မှာမဟုတ်ဘူးအဲ့လိုသူတို့အခုသူတို့မေးပလိုက်ပြီနော်ရုပ်ရှင်ရိုက်တယ်လို့သူတို့ထင်ခဲ့တာလားမသိဘူးနော်ငါတို့ဒီရုပ်ရှင်ရိုက်ပွဲလေးကိုငါတို့လည်းဝင်ရိုက်လာတော့မယ်ဒီမူဒီနိုင်ငံတော်ကြီးကိုသွားကြမယ် fighting လို့အခုလို့ပေါ့သူတို့ရဲ့အဲ့ဗီဒီယိုတွေဓာတ်ပုံတွေပြန်တက်လာမရှိဘူးလားမသိဟုတ်ကဲ့အမလည်းဝင်လာတော့သူ့ကိုလည်းဒါအရင်ကနိုင်ငံရေးနဲ့ဝေးတယ်ပေါ့နော်ဝေးတော့မဟုတ်ရင်တကယ်အမှန်ရစကားပြောရရင်အဲ့ဟိုကတော်လည်းရလောက်ကြမှာမဟုတ်တော့ဘူးအုံနောက်ကညံမပြီးနေပြီလားညံမပြီးတော့ကိုစစ်တာကအမတို့လိုအားလုံးဝိုင်းပြီးရောရင်းရင်းညံနေဆန္ဒပြပြီးတော့တောင်းဆိုကြလို့ရှိရင်တော့ပြန်ရမှာပေါ့နော်တို့ဂိဘတ်တော့သွားမှာတို့အနာကိုတင်လာတာကြီးပြန်ပြီးသေးတော့ပြန်ကိုရင်လက်ထက်ပြန်ထွေးဝမယ်လို့အဲ့လိုစိတ်ကူးကတော့အဲ့လိုဂျင်းလိုက်နေတာဒီကအဲ့တော့ဟိုဘောနော်အဲ့လိုသူ့နာသူ့ရောအဲ့လိုတွေးတယ်လို့အဲ့လူတွေလည်းအဲ့လိုပဲတွေးကြနိုင်တယ်လေဒီကဆိုတော့ဒါခဏပဲပြီးရင်ပြီးသွားမှာလို့သူတွေးလိုက်တာဖြစ်မှာပေါ့နော်ဆိုတော့အဲ့ဟိုသူ့ရောလည်းအဲ့လိုမသိတော့မသိဘူးဒါမှမဟုတ်တကယ်လည်းကြာလာတဲ့ချိန်ကတော့ကိုယ်ကတော့နောက်ပြန်နှိမ့်ရမှာကြတော့အဲ့လိုခဏပြောလို့ပေါ့ဆောက်ထားကြရည်ရှိလာတော့မသွားတော့ဘူးအဲ့လိုဖြစ်တာဖြစ်သွားတာ
ဒါပေမဲ့အမားတို့ကြတော့အဲ့လိုပေါ့နော်အမားကိုမောင်ကျော်နဲ့အတူတူနေခဲ့ရတဲ့အချိန်မှာအဲ့လိုပေါ့သူစီကတိရတာအများကြီးရှိတယ်။အဲ့တုန်းကကသူကဘာပြောလဲဆိုတော့လေသူညတော့တဲ့ခံစပြစ်တဲ့အချိန်မှာလေအရင်တိုင်းမှဖြစ်လိမ့်မယ်ကြည်နေတဲ့လောက်လိမ့်မယ်ဖမ်းလိမ့်မယ်တတ်လိမ့်မယ်တဲ့ဒူရီဦးတဲ့နာလာပိုင်း27နာလာပိုင်းလောက်ရောက်တဲ့အချိန်မှာသူပြောရသေးတာဟိုပါလေအာနာဒိန်းသမားရဲ့မှာအဆိုးဆုံးပဲလေဒါအဆိုးဆုံးပဲကိုမောင်ကျော်အဲ့လိုပြောသူတို့အတွေ့အကြုံရဒီလိုဘယ်လောက်ရှားလဲဆိုတာသိရင်သိရမှာအဲ့ဟိုမှာတော့ကြံနေတယ်လို့ပြောရနော်အနည်းဆုံးဒါတစ်နှစ်နဲ့အဲ့လိုမျိုးပြောတဲ့အချိန်ပါလေအဲ့တော့ဟုတ်လားအဲ့လောက်ကြာမှာမကြာတော့ဘူးလို့ပဲအဲ့တော့ကတကယ်အဲ့လိုစိတ်ကူးညင်ခဲ့တာပေါ့နော်ကိုရီးယားပေါ်ရအောင်ဝေးတာနိုင်ငံရေးနဲ့နားမလည်အမကတော့အဲ့လိုဘဲချိန်မှာပြီးမြန်မှန်းဆိုတာမသိပါမယ်လေအမအများနဲ့မေးတာရှိရကွာအဲ့လိုမျိုးဘယ်တော့ပြီးမှလဲဆိုပြီးတော့ခလေးလို့ပြောတာမေးမိတယ်ဒါနဲ့အဲ့လိုမေးမိတဲ့ချိန်ကဘယ်လိုချိန်နေလဲဆိုတော့တရားတော့ကအရန်အသက်ခံရတယ်အရန်အဖမ်းခံရတယ်ဆိုတော့ပေါ့နော်အုပ်စုလိုက်ကြီးဖမ်းဝင်စည်းခံရတယ်အဲ့လိုမျိုးအထူးသဖြင့်ယူကြီးရေပေါ့နော်ချိန်မှာအသေးနာလုံးလို့လေဒါကြီးကပြီးပါတော့မလားပြီးမှာလားပေါ့နော်ဒါပေမဲ့အခုချိန်မှာတော့ငါတို့နားလဲလာတာတကူကဒါဘာလို့မှပြောကြရမလို့ပါဦးတော်လန်ကြီးကအားလုံးနားလဲရတကူကကိုလုံးဆရာရှိရအောင်အဆုံးထိဆက်လုပ်ဖို့ပဲကယူမဆိုင်တဲ့ကောင်တွေကလည်းဘာမှဖြစ်သူကြောင်မှဆက်နေမျိုးပေါ်မှာဆက်နေသူတွေကသူ့ဘိုင်းနဲ့နေကြမှာပဲဒါပေမဲ့ဒီဘက်ကလှုပ်တဲ့လူတွေကလည်းလှုပ်နေကြမှာပဲဒီဘက်ကတော့အင်အားပိုကြီးလာပြီတော်လန်ကြီးကဒီဘက်ကိုရောက်တော့ဒီဘက်ကိုအဲ့ဒီပေါ့နော်ရန်ကုန်ကထွက်လာပြီးတော့တော်ရဲမှာစကန်နေစီရောက်တဲ့အချိန်မှာသူတို့ရလို့ရဲဘော်တွေရောက်နေတယ်ပေါ့နော်သွားတွေ့မယ်ဆိုပြီးတော့သွားတွေ့ကြတဲ့အချိန်တော့မျိုးဆိုတော့တကယ်ရောက်တဲ့အချိန်မှာသူတို့ကအယမ်းပျော်လာသေးတာငငယ်လေးတွေကအဲ့ဒီမှာတိလိုက်ရတာအကုန်လုံးကလေအဲ့လိုသူအယမ်းဝမ်းသာတယ်အယမ်းအားရှိရယ်ကွာသူတို့ကအမှန်ကအဲ့ဒီအချိန်မှာတော်တော်ကြာလာတဲ့အခါမှာစပြီး online ပေါ်တက်လာကြတယ်တချို့ရန်ကုန်ကဒီပြန်ပြီးတော့ဟိုလက်မပြန်ထိုးလိုက်တဲ့လူတွေပါတော့တော်တော်ကပြန်ပြီးတဲ့ခါကျရင်ဘာဖြစ်လဲဆိုတော့ခလေးတွေရင်မထဲမှာရှိရတယ်လားစိတ်နာသွားတဲ့ကောင်တွေအများကြီးပဲမအိတ်ရောဘူးအိတ်ရောဘူးအရင်ကြိုက်တဲ့ကောင်တွေရှိတယ်သူဒီမှာဆန္ဒပြခဲ့တယ်ဒါလည်းစိတ်သွင်းကောင်းဆောင်တယ်ဟုတ်တယ်မသိတဲ့လူတွေကမသိဘူးနော်တကယ်ဟောဖြစ်သွားတယ်ဆိုတဲ့အချိန်တကယ်နောက်ပိုင်းမှာရုပ်ရှင်တွေပြန်ရနေပါမယ်ဆိုတဲ့အချိန်မျိုးကြတော့သူစိတ်မကောင်းဖြစ်ကြတယ်ကတူရတယ်ပြောတာမဟုတ်ဘူး။တူတူနဲ့နေနေကဘယ်သူပို့ကြီးလဲ။တူတူပါပဲ။ကြီးရဲ။လာ3ရက်ကြီးရဲ။3ရက်ကြီး။အော်။ April ပဲလား။ April ပဲ။ဟုတ်လား။ဟုတ်တယ် April ပဲ။နေလို့ဝင်နေတော့ငါမစားလိုက်ရအောင်။ကျွန်တော်ဝင်နေတာဘယ်လိုလုပ်တော့မလုပ်ဖြစ်ဘူးဟုတ်ပါဘူး။အခုပြန်လုပ်လာ။ဒီနေ့တော့လာတွေ့ရတယ်စားတယ်ဘဝမှာ။ဒါဒါနေလို့ဝင်နေပေါ့။ဘာဘဝကောင်းနေပြီဒါပေမဲ့အရေးကနေနေပို့။ဟမ်ဒီပို့လား။ပေါ်မပေါ်တော့မပေါ်ဘူးလို့ပဲနော်ဆိုင်းဆိုင်းနဲ့တော့ပေါ်တယ်ကြီးနဲ့ညီပြီးတော့ပေါ်တယ်ပြောတယ်ဇွန်လေးနဲ့တော့ဇွန်လေးတော့ယူလိုက်ခုနောက်မှရှိတယ်ခေါ်တဲ့ကြီးတိုင်းပဲဟုတ်ပါတယ်I'll be back.